August လကနေဖမ်းသွားတဲ့လူတွေထဲကတော့ဘယ်သူမှလည်းပြန်လွှတ်လာတာမရှိသေးပါဘူး။ကျွန်တော်တို့ကတော့ပြန်လွှတ်စေချင်တယ်။ပြဿနာရှိတယ်ဆိုလို့ရှိရင်ပြဿနာကလူကိုနိုင်သွားတာမျိုးမဟုတ်ပဲလူကသာနေပြဿနာကိုနိုင်ရမှာဖြစ်ပါတယ်။ပြဿနာရှိရင်ထြေရှင်းဖို့ပဲကျွန်တော်တို့ကြိုးပမ်းရမှာပါ။ဒါပေမဲ့အေးနဲ့ကြတော့ပို့ပြီးတော့မှကျွန်တော်တို့သိမြရမှာ။ပို့ပြီးတော့မှသိမြတင်းတယ်လို့ပဲကျွန်မမြင်တယ်။ပြဿနာရှိသည်ဟုယူဆခဲ့သည်ရှိတော့လည်းနှိမ့်ရမယ်လို့ပဲကျွန်မမြင်ပါတယ်။ဒီလိုအခုလိုဟိုလိုဖမ်းလိုက်ဒီလိုဖမ်းလိုက်ဆိုလို့ရှိရင်အကြောက်တရားကြီးစိုးလာတယ်။အကြောက်တရားကြီးစိုးမှုကအောင်မြင်မှုကိုမဆောင်ကျင်းနိုင်ဘူးလို့ကျွန်မထင်တယ်။โอเคดอซ้อเมียยาซันเลยครับเนี่ยอะกูดายะไข่ปี้ล้มเหมี่ยวเอปาร์ตี้ ALP เนี่ยโบคอมเมดี้วินไข่เมียตาอินเดียနိုင်ငံมาดามิงลาสอนในเฉยมาฟันซีคันเลยดูเราตะเด็นยาบาเลยจินญาแจ่ตุ่ยบาเลยดา A อ่ะฟันซีตั้วเลยดูเลยดาจินญาแจ่ทุบกั้นกั่วทาบาเลยสอดีผิดสินเนี่ยปะตะบีอีนซงบลูผิดเลยสู่ดาโอบลูเฉินดีมาบลูผิดตั้วเลยสู่ดาโออีนซงชิ่บปะไปบาครับอ๋อเมียตาก็รอเนราก็รอทริปูระมาเนบาเลยဒါမဲ့သူရဲ့အမျိုးသမီးကတော့ဒီမေဇူရန်နေဆက်မှာနေတယ်ဆိုတော့အဲ့မှာသွားပြီးတော့မင်္ဂလာဆောင်တယ်လို့ကျမတို့သိပါတယ်။အဲ့လိုမင်္ဂလာဆောင်ဖို့သွားတဲ့အခါမှာလေချွတ်လူတွေကတော့တားကြတာတွေရှိတာပေါ့မသွားနဲ့ဘာညာစသည်အချင်းဒါမဲ့သူကတော့ဘာမှဖြစ်ပါဘူးကိုကလူကောင်းပဲဘာမှလည်းပြဿနာမရှိနိုင်ဘူးဆိုပြီးတော့အဲ့လိုအတွင်းနဲ့သူကမင်္ဂလာသွားဆောင်တာမင်္ဂလာသွားဆောင်တော့ညနေခင်းမှာညနေချမ်းမှာဆိုလို့ရှိရင်သူတို့လင်မယားကိုဟိုခမင်းသွားဖိတ်တွေးကြတာပေါ့ခမင်းဖိတ်တွေးလို့အပြန်တော်တိုးစနာကိုရောက်တဲ့အခါမှာခမ ्या တာကိုလူလေးယောက်ကလာပြီးတော့မှဒီရိတ်နဲ့ခေါ်ဆောင်သွားတယ်လို့သိရပါတယ်သူရဲ့ဇနီးကိုလည်းခေါင်းကိုသုံးချင်ရိုက်ခဲ့တယ်လို့ကျွန်တော်တို့သိပါတယ်အပြုလို့ရှိရင်သူတို့တနက်လေးဖောက်ပြစ်တယ်ပေါ့နော်အဲ့လိုပုံစံမျိုးတွေကျွန်တော်တို့ကြားတယ်ကျွန်တော်တို့ကြားရှင်းပဲကျွန်တော်တို့ဟိုဘက်ဒီဘက်ကျွန်တော်တို့ဆက်တွေ့ပြီးတော့မှလည်းကျွန်တော်တို့မေးမြန်းကြတယ်စူးစမ်းကြတယ်အဲ့လိုကြောင့်ကျမတို့ကမိသားစုဝင်တွေရဲ့တည်င်းပြဖို့ချက်အရာတော်လည်းကောင်းယူအားသားတွေရဲ့တည်င်းပြဖို့ချက်အရာတော်လည်းကောင်းသူတို့ဖန်သွားတယ်ဆိုတာကိုကျမတို့အတည်ပြုတာပဲဖြစ်ပါတယ်။ဟုတ်ကဲ့အဲ့တော့ဟိုသတို့သမီးကတော့ဖန်မခံဘူးပေါ့။သတို့သမီးကတော့ကောင်းကိုတုံးချက်ရိုက်ပြီးတော့ပြန်လှည့်လိုက်တယ်လို့ပြောပါတယ်။ဟုတ်ကဲ့အဲ့တော့ A ကဖန်စီခေါ်ဆောင်သွားတယ်ဆိုတဲ့တခြားဟိုထင်သာမြင်သာတဲ့ဟိုအနေထားမျိုးရောတွေ့ရလားပြီးပြောပြတဲ့လူတွေကသူပြောပြတဲ့လူတွေကသူတို့ဆိုတာကောင်းကောင်းသိတယ်လို့တော့ပြောကြပါတယ်။ဒါလည်းဆိုလို့ချင်းဝင်ထွက်သွားလာနေကြတဲ့လူတွေလည်းပါကောင်းပါနေတာပေါ့။သိတဲ့လူတွေလို့ပြောပါတယ်။ဟိုကနေကင်းပိုင်းကြတော့လူတွေများနေတဲ့အချိန်မှာတော့သူတို့မဖန့်ဘူး။နေကင်းပိုင်းကြတော့လေရောက်လာသေးတယ်လို့လည်းပြောကြပါတယ်။မင်္ဂလာဆောင်တဲ့အချိန်မှာဒါပေမဲ့ဟိုသူတို့ကညနေကြောင်းထိစောင့်နေလို့တော့ထင်ရတာပေါ့လေ။အားလုံးကတော့သိကြတယ်လို့ပြောပါတယ်။ Okay အဲ့တော့ AA ကဒီ AAP ကတောင်းဝရှိတဲ့ခေါင်းဆောင်လူကိုအခုလိုဖန်စီလောက်ဒီအဖွဲ့နှစ်ဖွဲ့ကြားမှာဟိုဟိုပြဿနာတစုံတရာရှိနေလားဘလို့ဆက်ဆံရင်းမျိုးရှိနေလဲအဲ့ဒါလေးလည်းသိရတယ်เอก็တော့ပြောတာကတော့ရခိုင်ပြည်မှာဆိုလို့ရှိရင်လက်နဲ့ကန်တော်လိုင်းရေတစ်ဖွဲ့တည်းပဲရှိရမယ်ဆိုပြီးတော့မှသူကထုတ်ပြန်တာတော့စကားပြောတာတော့ကျွန်မတို့မကြားခဏတွေးရပါတယ်ရခိုင်ပြည်တော်လိုင်းရေးကိုလှုပ်လာကြတာကတော့ဒီနှစ်ဖွဲ့တည်းတော့မဟုတ်ပါဘူးအခိုင်ပြေတော်လိုင်းကြီးကို1968ခုကစပြီးတော့မှ ALB လောက်လာခဲ့တယ်အဲ့နောက်ပိုင်းမှာဆိုလို့ရှိရင်ဟိုတခြားဖွဲ့စည်းတွေလည်းပေါ်ပေါက်လာတာရှိပါတယ်အစင်းစင်းတော့လောက်ခဲ့ကြပါတယ်အလုံးကဘာကြောင့်လဲဆိုလို့ရှိရင်ဒီရခိုင်ပြည်နဲ့ရခိုင်မျိုးအတွက်အလုံးလို့ဖို့လို့တယ်ဒီရခိုင်မျိုးတွေအတွက်လွတ်မြောက်ဖို့လို့တယ်ဆိုတဲ့ဆန္ဒပေါ့နော်ရခိုင်ပြည်နဲ့ရခိုင်မျိုးတွေလွတ်မြောက်ရမယ်ဆိုတဲ့ဆန္ဒနဲ့ပဲလောက်ခဲ့ကြတာရှိပါတယ်ပြဿနာဆိုတာကတော့ပြဿနာဆိုတာကတော့နေရာတကာတိုင်းမှာရှိပါတယ်။လက်နဲ့ကင်တော်လိုင်းရဲ့အဖွဲ့အစည်းတွေမှာဒါရှိတာမဟုတ်ဘူးနေရာတကာတိုင်းမှာရှိတယ်။လူပတ်ဝန်းကျင်မှာပြဿနာရှိတယ်ဆိုလို့ရှိရင်ပြဿနာကလူကိုနိုင်သွားတာမျိုးမဟုတ်ပဲလူကသာနေပြဿနာကိုနိုင်ရမှာဖြစ်ပါတယ်။ပြဿနာရှိရင်ဖြေရှင်းဖို့ပဲကျွန်တော်တို့ကြိုးပမ်းရမှာပါ။ဒါပေမဲ့အခုကတော့ဒီလိုအတုတ်လိုက်တုတ်လိုက်ဟိုအချိန်ဖာများစွာအဲ့လိုမျိုးဖန်ဆီးလာတော့ဟိုကျွန်တော်တို့ဒီခါတော့ statement တော့မထုတ်လို့မရတော့ဘူးဆိုပြီးတော့မှကျွန်တော်တို့ statement ထုတ်ပြန်လိုက်တာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ရခိုင်တက်တော် AA ကိုကျွန်တော်တို့စာနဲ့မေးကြည့်တာပေါ့လေပြောခွင့်ရခိုင်လူကကို။ तू ကတော့လုံးဝလုံးဝအခြေမြစ်မရှိတဲ့အပြင်ဒါလုံးဝဆွဆွဲချက်ပဲဖြစ်တယ်မဟုတ်ဘူးလို့ညင်းပါတယ်။ဆိုအဲ့ဒီအပေါ်မှာရောဒေါ်စောမြတ်သားရင်းနေနဲ့ပါများပြောလို့လည်းခင်ဗျာ။ကျမတို့ကတော့ဒီကိစ္စဟုတ်တယ်ဆိုပြီးတော့မှကျမတို့တေချာလောက်အောင်လဲစုံစမ်းပြီးတော့မှပဲကျမတို့ပြောတာဖြစ်ပါတယ်။အဲဆိုလို့ရှိရင်ငင်းကြမှာပါပဲဒီဟာကတော့လုံယိုးလုံစင်တော့ပဲကျမတို့မြင်ပါတယ်ဒီလိုတစ်ဖက်ကပြောလိုက်လို့ရှိရင်တစ်ဖက်ကတော့ငင်းနေကြစေပါပဲဒါကြောင့်ကျမအနေနဲ့ဘာမှမပြောလို့ပါဘူးသူ့ဘက်ကငင်းစရာရှိရင်ငင်းမှာပါပဲခိုင်မြတာအပါဝင်16ဦးရှိပြီလို့ဒီကြေညာချက်မှာဖော်ပြထားပါတယ်ဆိုတော့တခြား16ဦးကရော
အကျမ်းမြင့်ပေါ့နော်ဘလို့ချင်းဒီမှာဟိုဖန်ဆီးခံရတာလေအေရဖန်ဆီးတယ်ဆိုတော့အဲ့ဒီကိစ္စတွေကအတိအကျခိုင်မှသိရတာဗျာဟုတ်ပါတယ်ခိုင်ပေါ်လင်းကိုတို့စစ်တွေမျိုးကနေဖန်သွားပါတယ်ပြီးလို့ရှိရင်မင်းဟိုចောင်းသားလေးတယောက်လေးပါသွားပါတယ်စုံမင်းနိုင်ဆိုတာရှစ်တန်းចောင်းသားလေးတယောက်လေးပါသွားတယ်အဲ့ဒါကတော့စစ်တွေမှာဖန်တာပါနောက်ပြီးလို့ရှိရင်ဟိုမြောက်ဦးမှာကြာလို့ရှိရင်လည်း ALB နဲ့ဆက်ဆက်တဲ့အစဉ်ဆက်လောက်လာကြတဲ့တန်ခါတော်တွေကိုဖန်သွားတာရှိပါတယ်ဟိုတခြားနေရာတွေမှာလည်းဟိုကောက်ဒီကောက်စသည်အချင်းအဖန်တာစီတာရှင်းချောက်တာစသည်အပြင်အများကြီးရှိတယ်အဲ့လိုဖန်စီသွားတာကတော့ခိုင်မြသာပါဝင်ဆိုလို့ရှင်အော်ဂက်စလာကနေဒီအထိပဲပြောတာပါဒီထက်မကလည်းရှိပါသေးတယ်အော်ဂက်စလာကနေဒီအခုအရှင်ဒီဆိုလို့ရှင်18ရက်ဖြစ်သွားပြီဖြစ်ပါတယ်ဟုတ်ကဲ့အဲ့လိုဖန်စီခံရတဲ့သူတွေအားလုံးကိုတည်င်းပြန်ချားလာဟိုဘလို့အခြေအနေမျိုးလို့သိရတယ်ပြန်လှုပ်ပေးတာရောရှိတာအဲ့တော့ကတော့ဒီခုဩဂတ်စ်လကနေဖန်သွားတဲ့လူတွေထဲကတော့ဘယ်သူမှလည်းပြန်လွတ်လာတာမရှိသေးပါဘူး။ကျမတို့ကတော့ပြန်လွတ်စေချင်တယ်။ရခိုင်ပြည်တော်လိုင်းရင်းမှာဆိုလို့ရှိရင်တစ်ဖက်နဲ့တစ်ဖက်တရားနဲ့တရားတယောက်ကျမတို့စကားပြောကြရမှာပါ။ဟိုတော်လိုင်းရေးဆိုတော်လိုင်းရေးဆိုတာကတဦးတယောက်တည်းပိုင်တာမဟုတ်ဘူး။အဖွဲ့အစည်းရခိုင်ပြည်နဲ့ရခိုင်လူမျိုးထဲမှာဆိုလို့ရှိရင်ကိုယ့်ရဲ့ဆန္ဒအရာအလုပ်ပိုင်ခွင့်တွေအလုံးမှာရှိကြတော့အဖွဲ့အစည်းတရားတို့ရှိကြမှာပါပဲ။ရခိုင်ပြည်လွတ်မြောက်ရေးပါတီဆိုလို့ရှိရင်လည်းနဲ့ကတော်လိုင်းရေးကိုလုပ်ဖို့တဲ့ဒီဒီပေါ့လွတ်လပ်ရေးရပြီးနောက်ပိုင်းမှာပထမဆုံးလမ်းပြခဲ့တဲ့အဖွဲ့အစည်းတစ်ခုလေးဖြစ်တယ်လို့ပြောရင်လည်းမမှားဘူးလို့ကျွန်မပြောချင်တယ်လေ။အဲဆိုတော့ဘလို့ပဲဖြစ်ဖြစ်လည်းနဲ့ကတော်လိုင်းရေးအဖွဲ့အစည်းတရားတို့အခုရှိနေကြတယ်သူတို့လည်းရခိုင်ပြည်အတွက်လှုပ်လှုပ်တယ်ဒီ ALB ကလည်းရခိုင်ပြည်အတွက်လှုပ်လှုပ်တယ်ကျမဆိုလို့ရှိရင်1988မှာဆိုလို့ရှိရင်မြေပေါ်ရောက်သွားတာအဲ့အရှင်ကလေးကပဲကျမတို့လှုပ်လာတယ်တော်လိုင်းရေးတက်တန်းထဲမှာလည်းအမည်အသွင်မတူသောတခြားသောအဖွဲ့အစည်းတွေနဲ့လည်းကျမတို့ကပြောခဲ့ကြရတယ်ဆိုခဲ့ကြရတယ်ဆက်ဆံခဲ့ကြရတယ်ဒါကတော့တော်လိုင်းရေးနေပြည်မှာအမြဲတမ်းတွေးကြုံရတဲ့ကိစ္စတစ်ခုလို့ပဲကျမပြောချင်တယ်ဒါပေမဲ့အေးနဲ့ကြတော့ပို့ပြီးတော့မှကျမတို့သိမြရမှာပို့ပြီးတော့မှသိမြသိတယ်လို့ပဲကျမမြင်တယ်အဲဆိုလို့ချင်းဘာကြောင့်လဲဆိုလို့ရှိရင်တက်ကြွတဲ့လူတွေကဥဆောင်နေကြတယ် ELB မှာကြတော့လူကြီးပိုင်းတွေလူဟိုပိုင်းတွေကကောင်းဆောင်နေကြတာများပါတယ်အဲဆိုတော့ချေးကတောင်းညှင်းနေတဲ့ကောင်းဆောင်တွေကတော့မကြခင်မှာသူတို့တွေကနားကြရတော့မှာဖြစ်တာပေါ့နော်ဒီခိုင်ပြတော်နိုင်ရေးတွေကအမြင်တည်ဖြစ်စေမှာအမြင်တည်ဖြစ်စေနားကြရတော့မှာဖြစ်တယ်ဒါပေမဲ့နောက်ကလိုက်လာကြတဲ့လူတွေကမပြီးဆုံးသေးတဲ့ခိုင်ပြရဲ့တာဝန်ကိုထမ်းဆောင်ကြမှာဖြစ်တယ်ဆိုတော့အဲတရားနဲ့တရားမညင်ညွတ်တော်ကိုညီညွတ်အောင်ညှိရမယ်ဟိုပြဿနာရှိသည်ဟုယူဆခဲ့သည်ရှိတော့လည်းနှိရမယ်လို့ပဲကျွန်မမြင်ပါတယ်ဒီလိုအခုလိုဟိုလိုဖမ်းလိုက်ဒီလိုဖမ်းလိုက်ဆိုလို့ချင်းအကြောက်တရားကြီးစိုးလာတယ်အကြောက်တရားကြီးစိုးမှုကအောင်မြင်မှုကိုမဆောင်ကျင်းနိုင်ဘူးလို့ကျွန်မထင်တယ်ဝင်းလင်းစာဆွေးနွေးမှုဖြစ်တာလျင်ကျွန်မတို့လိုချင်တဲ့အောင်မြင်မှုကိုရနိုင်တယ်လို့ကျွန်မမြင်ပါတယ်တခုဒီနေရာမှာကျွန်တော်ဟိုဆက်မမေးခင်တခုမေးချင်တာခုနလိုလက်နက်ကင်အဖွဲ့တွေကဖမ်းဆီးတယ်ဆိုတာသူကအေးအေးပြင်ပေါ့နော်ရခိုင်ဒေသမှာတခြားလက်နက်ကင်အဖွဲ့တွေရောဟိုဖြစ်နိုင်ရည်ရှိလားအဲ့ဒီပေါ်ရောဘယ်လိုစဉ်းစားမိလဲကြတော့တခြားအဖွဲ့စီကတော့ရှိတယ်လို့ပြောဖို့တောင်မှမပြောတလားပါပဲကျမတို့မပြောပါတော့ပေါ့နော်ရခိုင်ပြည်မှာရှေ့တိုက်တယ်ဆိုလို့ရှိရင်အေးရှိတယ်ဟောပြီးလို့ရှိရင်ကျမတို့ရှိတယ်တခြားသောအဖွဲ့စီတွေကတော့ပြောပါတော့တဲ့အနေအထားမှာရှိတယ်လို့ကျမမပြောချင်ဘူးဟုတ်ကဲ့အဲ့ဒါဆိုရင်အခုဒီလိုဖြစ်တဲ့ကိစ္စမှာဟို A နဲ့ပေါ့နော် A ကတော့မဟုတ်ဘူးဆိုပြီးညင်းတယ်ဒါ ALP ကတော့ဒါဟုတ်တယ်တက်သေးတာကလည်းရှိရဆိုတော့နှစ်ဖက်ကြားမှာဒီဟာကိုညှိနှိုင်းဖို့ဆက်သွယ်ဆောင်ရွက်တာမျိုးရောရှိလားဗျအခုရှင်ဒီတော့ဆက်သွယ်ဆောင်ရွက်တာမျိုးတော့မရှိသေးပါဘူးနောက်ရှိကောင်းလေးရှိနိုင်တယ်ဆိုတော့ကျွန်မပြောချင်တာကတော့ဒီပြောပြပြီလေကျွန်မတို့ပြောချင်တာကတော့အကြောက်တရားဆိုတဲ့လွန်မွန်မှုကြောင့်အောင်မြင်မှုကိုရဖို့ဆိုတာခက်ပါတယ်အဲ့ဒါကိုကျမတို့အရှင်းရှင်းကြမှာတတိထဖို့အများကြီးလိုအပ်ပါတယ်။ဆိုရင်ကျမတို့ဒီနေ့နိုင်ငံရေးအတွက်တော်လှန်ရေးအတွက်ကျမတို့လူမျိုးအတွက်တိုင်းပြည်အတွက်ကျမတို့အလုပ်လုပ်နေကြတယ်။အလုပ်လုပ်တယ်ဆိုလို့ရှိရင်ရခိုင်ပြည်လွတ်မြောက်ရေးအတွက်ရခိုင်ပြည်လွတ်မြောက်ရေးပါတီတည်သားလျင် AAC တားလျင်မဟုတ်ဘူး။တချို့သောနိုင်ငံရေးအဖွဲ့အစည်းတွေကလည်းသူတို့ရဲ့စွမ်းပကအလိုက်သူတို့နိုင်တဲ့နေရာကနေပြီးတော့မှသူတို့ပါတီတွေထောင်ပြီးတော့မှကြိုးစားနေကြတာလေးရှိတယ်။ဆိုတော့ကျမတို့အားလုံးဒီပြည်အတွက်အလုံးလုံးနေကြတဲ့လူတွေဖြစ်တာမဟုတ်လို့ကျမတို့ကစကားပြောကြရမှာပါတရှိချင်းတနည်းနဲ့မှမလွဲမချောင်တာအလုံးသူစကားပြောရမယ်လူတွေလို့ပဲကျမခံယူထားပါတယ်ဟုတ်ကဲ့ဒါအနာဂတ်အတွက်ပေါ့နော်အားလုံးဒါညှိနှိုင်းတိုင်ပင်ရမယ့်သဘောအခုဖြစ်တဲ့ဖြစ်စဉ်ဖန်ဆီးခံရတဲ့အခြေအနေပေါ်မှာနှစ်ဖက်ဟိုဟာ hotline လို့ပါလို့ရှိလားစကားပြောကြဖို့ရှိလားအဲ့အတွက်ကိုအချင်းချင်းချက်တွေထုတ်ပြီးတော့စကားပြောကြအောင်စသည်ဖြင့်အဲ့လိုလှုပ်ဆောင်မှုပေါ့နော်အခုလက်တလောဘာတွေဆောင်ရွက်ဖို့ပြင်ဆင်ထားလဲ
တော့လက်တလို့ဘာမှမပြောသေးပါဘူးဘာမှလည်းမဆောင်ရသေးပါဘူးကျမပြောနေချင်းသည်အင်တာဗျူးတွေနဲ့ပြောနေချင်းသည်လည်းကျမတို့ဖြစ်လို့တဲ့ဆန္ဒတွေကိုကျမနည်းနည်းထောက်ပေါ်ပြီးတော့ပြောနေချင်းပဲဖြစ်တယ် hotline နဲ့ဖြစ်စေဥပမာလူချင်းတွေ့လို့ဖြစ်စေစသည်အပြင်ပြောလာနိုင်မဲ့အနေအထားရှိရင်လည်းကျမတို့ကမငင်းဆန်ဘူးကျမတို့ကပြောရမှာပါပြောရလိမ့်မယ်လို့တော့ထင်တယ်အခုအင်တာဗျူးပေးနေတာဒီလဲပဲကျမတို့ရဲ့အတန်ကိုကျမတို့ကြားအောင်ပြောလိုက်တဲ့သဘောတစ်ခုပဲဖြစ်တယ်လို့ပဲပြောချင်ပါတယ်ဟုတ်ကဲ့တော်စောမြရစင်းလင်းအခုလိုအခြေအနေပေါ်မှာပျော်ရှင်းပြပေးတာကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်